ကျွန်တော်ရဲ့ channel ကို subscribe မလုပ်ထားသေးရင် subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်